တစ်ချိန်လုံးကမြန်မာပြည်မှာပို့စကတ်လေးတွေစာတို့ကဗျာတို့လေးတွေကာတွန်းနဲ့ရုပ်ပြသေးဖော်ပုံလေးတွေနဲ့ချစ်ခွင့်ပံမှုမြေတားလက်ဆောင်ပေးဖို့ဂုဏ်ပြုဖို့စတဲ့အကြောင်းပြချက်အမျိုးမျိုးနဲ့လူကြီးလူငယ်တွေကြားသုံးဆွဲပူကြပါတယ်။ခုတော့ဒီရင်ကျေးမှုလေးတခုပြန်လည်အသက်ဝင်လာတော့မလား။ရှားပါးလာတဲ့မြန်မာပို့စကတ်လုပ်ငန်းတွေကမှမြန်မာကာတွန်းဆရာတွေရဲ့လက်ရာတွေနဲ့ပို့စကတ်တွေစတင်ထုတ်လုပ်တော့မယ်ကြောင်းအာကာသဂင်္ဂါကုမ္ပဏီကရန်ကုန်မြို့မှာဇန်နဝါရီ16ရက်နေ့ကစတင်မိတ်ဆက်လိုက်ပါပြီ။2013ကစလို့ပီကာစုမြန်မာဆိုတဲ့နာမည်နဲ့လုပ်ငန်းလိုင်စင်ယူပြီးစာရေးကိရိယာနဲ့မိတ်ဆွေလုပ်ငန်းစတင်ခဲ့ပြီးအခုတော့ကိုပိုင်ပို့စကတ်တွေကိုထုတ်လုပ်တော့မှာပါလို့ကိုဝင်းကိုအောင်ကပြောပါတယ်။2013မှာစပြီးတော့2013ဇန်နဝါရီလောက်မှာပေါ့နော်စပြီးလုပ်တာပေါ့စလုပ်ရင်းနဲ့ဘူဒီနှစ်ကုန်ပေါ့တစ်နှစ်ပြည့်မှာကျွန်တော်တို့ဒီပစ္စည်းအကုန်ချဲ့တယ်ပေါ့နော်ပစ္စည်းအကုန်ဂျာမိုက်တွေပါတယ်အကုန်လုံးကျွန်တော်တို့ဒီ brand အကန့်အမားပစ္စည်းကြီးတွေအစအကုန်လုံးကျွန်တော်တို့ချဲ့တယ်ချဲ့ပြီးတဲ့အချိန်မှာကျွန်တော်ဒီကတ်ကိုမြန်မာမှုပထမဆုံးထုတ်ကုန်နေတယ်ကျွန်တော်မြန်မာမှုကတ်လေးတွေကိုစပြီးတော့ထုတ်ဖြစ်တယ်ပေါ့ခုတစ်နှစ်ပြည့်မှာပေါ့နော်အဲဒါဆိုပြီးတော့ company လေးနဲ့တခါလဲကျွန်တော်တို့ပွဲချင်းကြားထောင်းလိုက်တာပေါ့အဲ့လိုမျိုးအစတော့လုပ်ငန်းလက်ဆင်းတယ်ဆိုတော့ business နဲ့ပဲသွားတာပါဟုတ်ကဲ့အခုခင်မှာပို့စကတ်တွေကိုစိတ်ဝင်စားကြတော့တာကိုစူးရိမ်ပြီးမြဲငယ်ဘွားကဖြတ်တန်းလာတဲ့ဇာကောင်တွေကာတွန်းပုံရိပ်တွေနဲ့ဖန်တီးချတာမို့စိတ်ဝင်စားကြမယ်လို့သူကမျှော်လင့်နေကြောင်းပြောပါတယ်။ပို့စကတ်တွေကိုကာတွန်းမမောင်အောင်တင်အောင်နီပူဇာစောမင်းဝီမမောင်လေးအာကာစတဲ့နာမည်ကျော်ကာတွန်းဆရာတွေရဲ့လက်ရာတွေနဲ့ဖန်တီးထားပြီးဈေးနှုန်းကတော့ကျပ်တစ်ထောင်နဲ့1500တွင်း ABC Store နဲ့ပြပုတ်စင်တာစောင်းဆိုင်တွေမှာဝယ်လို့ရတယ်လို့ဆိုပါတယ်။ရာသီလိုက်ကာတွန်းပုံတွေထပ်မတော်အောင်ကြိုးစားမှာဖြစ်ပြီးမိုဘိုင်းခွင့်အတွက်လည်းမှတ်ပုံတင်တာတွေလုပ်မယ်လို့ပြောပါတယ်။အရင်ကမြန်မာနိုင်ငံထဲမှာပဲခေတ်စားခဲ့တဲ့မြန်မာပို့စကတ်လေးတွေကဘာကိုပါရောက်တော်မယ်လို့ယုံကြည်ပြီးအခုလိုပို့စကတ်တွေပြန်ပေါ်လာတဲ့အတွက်အတိုင်းမတိဝမ်းသာတယ်လို့ဆိုသူကကိုရွှေထူးပြည်ပါ။ကျွန်တော်တို့ငငယ်တုန်းကဒီကတ်တွန်းအဲကတ်တွန်းပို့စကတ်ကလေးတွေကဗျာလေးတွေနဲ့နိတော်တော်ခေတ်စားခဲ့တယ်။အဲ့ရဒီဟိုတိမ်မြုပ်ပြောက်ွယ်ပြီးတော့အခုကပြန်ပေါ်လာတယ်ဆိုတော့အတိုင်းမတိဝမ်းသာပါလေ။အရင်တုန်းကတော့ကျွန်တော်တို့မြန်မာနိုင်ငံအတွက်ပဲပေါ့လေ။နိုင်ငံထဲမှာပဲလူတယောက်နဲ့တယောက်ပေးကြပြုကြပေါ့သူကတော့နိုင်ငံတကာကိုထုတ်ဖောက်နိုင်မယ့်အဆင့်လို့ကျွန်တော်မျှော်မှန်းပါတယ်နိုင်ငံတကာမှာလူမှုဆက်ဆံရေးအတွက်ပို့စကတ်တွေတွင်ကျယ်နေသေးဖြစ်ပေမဲ့မြန်မာနိုင်ငံမှာတစ်ချိန်ကတွင်ကျယ်ခဲ့ပြီးမှကွဲပြောက်သွားတာဖြစ်လို့လူငယ်တွေအများကြီးလိုအပ်တယ်လို့ကတ်တုံးမမောင်ကပြောပါတယ်နိုင်ငံတကာမှာပေါ့နော်ဒီလူမှုဆက်ဆံရေးကြားမှာဒီကတ်တရားမရှိဖြစ်တွင်ကျယ်နေတဲ့အချိန်မှာဒီမြန်မာရှိပြီးတော့မှပြန်ပြီးတော့ပြောက်ွယ်သွားတာဟုတ်ဆိုတော့အခါကျတော့သူ့လိုလူမျိုးပေါ့သူ့လိုအတွေးရှိတဲ့လူမျိုးမှဓာမျိုးတွေပြန်အစပြုတ်နိုင်မှာဟုတ်ဆိုတော့ယနေ့အချိန်ရှိပွားရေးလောက်ကြတာတေချာမှလုပ်တဲ့ဖြစ်မှာအခုလိုမတိကြလဲကိုလို့ချင်တာကိုဖျောင်းလုံးမယ်ဆိုတော့လူငယ်မျိုးတွေအများကြီးလိုပါဒါမှအတိုင်းပြည်မှာအသစ်တွေဖြစ်လာမှာပေါ့အာဂါဒဂင်္ဂါကုမ္ပဏီကပို့စကတ်တွေကိုပီကာစုမြန်မာ distribution service ကဖြန့်ချိသွားမှာဖြစ်ပြီးအိန္ဒိယရဲ့ဝန်ဆောင်မှုလည်းရှိတယ်လို့ဆိုပါတယ်